မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ส่งหาแล้วน่าไล่ตาตะแค่สิว่ะดิบ่ผิดเลยงวยเซียนย่อจะไล่ได้มั้ยงวยอ่ะไม่รู้กองอยู่ท้องได้อ่ะไม่เท่หรอกตะลุจี้ว่ะล่ะงวยเซียนย่อเราบ้ามาไม่เปียวเนี่ยบ่ผิดเว้ยกูจะจ้าล่ะนี่โลกองอยู่เบยร้องมาไม่ต้องหรอกเปียวไล่ซะล่ะเฮาเดตูเปียวได้ตามมั้ยแฮ่ซ้ําไล่เนี่ยป้าจ้วงมาเลยว่ะเปียวล่ะซ้ําไล่เนี่ยป้าจ้วงมาเฮ้ยไล่ซะ เฮ้ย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 งาเปียน้องแท้ตังค์เนี่ยจะถ่ําท้าอ่ะเนาะง้าก็ไปแค่อ่ะแม่งาตะบ้อไม่ดูไว้เนี่ยแหละยิซ้ําท้าอ่ะอู้หมางาไม่ติดอ่ะคุ้มท้าอ่ะเนาะ พอทาเลยสิงาอันดีเล่นน่ะตายเฮาป่ะพี่เนี่ยไม่ติดไปไหนงาบ้ามาไม่รู้ใส่ฉะเนาะนี่อันนี้อ่ะลาขึ้นเฉยๆซะไม่ติดอ่ะนี่แค่บอกพี่เลยกูก็มาแล้วเชื่อแม่เลยไม่ใช่งาแค่บอกพี่กูก็มาไม่เชื่ออ่ะเฮาป่ะพี่งานี่แค่บอกพี่กูก็มาไม่เชื่อกูงาเนี่ยก็อ่ะเชื่อป่ะ ดิมานี่ง้าตังเงินจริงบ่าเลยจี้เนี่ยแหละป่ะแหละนี่ตู้จี้เสียไม่รู้เนาะฮะง้าก็ง้าญัสซี่เนี่ยง้าจี้อ่ะเว้ยนี่ก็จี้อ่ะมาหมดดาเนเน่บ่าซ้ายโนเลยฮะนี่ชายไล่ล่ะ तू อ่ะง้าอัจฉะส่งตังเงินจริงเนาะตู้ก็จี้อ่ะง้าอูจี้อ่ะเนี่ยอดุๆเว้ยไม่จี้เนี่ยไม่ใจกู
အပြောတော့မိုက်တယ်ကွာဒီမှာငါကလည်းအဲ့လိုတားလေပို့ပြီးလှုပ်ချင်နေပဲသိလားဒီမှာနင်ငါလောက်ကိုဘယ်လိုတကားကောက်ရှောက်လိုက်နေရလဲနင့်လည်းနင်သွားစမ်းမဒီမှာငါလက်တီဘလောက်ပြင်းလဲဆိုတာတရက်ကောက်လုံးသိရနော်နင့်ကိုမမြင်ဘူးပါဦးနင်ဧည့်တယ်နာအေးငါဧည့်တယ်နဲ့ရှာမဖြစ်ချင်အောင်နော်ဧည့်တယ်ဆိုတော့ဟုတ်ပါတယ်ဒါမှနောက်ဆိုရင်အင်ရှင်ဖြစ်တော့မှာလေငါလက်ဒီရက်ကွက်ထဲမှာနေတော့မှာဟိုဘက်လမ်းမှာနေရလေမနေရမှာပြောင်းလာတဲ့လူသစ်ဆိုပါတော့ဒီမှာနင်ရှာရှိမ်နေနဲ့ဆက်လိုက်လို့ရှင့်ငါလက်ဒီစားမိသွားမယ်နော်ညို့ဆက်မလိုက်နဲ့လို့ပြောထားတယ်နော်လိုက်မယ်ဆက်အိမ်မလည်းတည်ပြင်းဟမ်ဒါအကြီးပဲရှိသေးတယ်နောက်တစ်ခါဒီခက်ပုံနာမယ်အေးငါဆိုရက်ကောင်လည်းဘသူအမိန်မှနာခံတဲ့ကောင်ပေါ့ဘူးငါနာမည်မသိရင်မှတ်ထားတန်တာလေငါလှုပ်ချင်ဘူးမတားလို့မရဟာကိုနာမထင်တာလို့မင်းလက်ပြုံးလာရလိုက်တာတော့ဒီချိန်တော့ငါတားအောင်နားလို့မင်းတော့လုံးဝခွင့်ပြုမှာမဟုတ်တော့တော်ပါတော့ရယ်တော့ကြာအောင်ဟာဒီမှာရှုံလဲငွေတောင်းမှမှာတဲ့ဆက်ပြီးမလိုက်နဲ့တော့နော်ကောင်းပြီကိုကုတ်သွားမှာမင်းတို့ကြောက်လို့ရမှာမဟုတ်ဘူးနော်就生你干嘛生了我也是要罢了ဒီဆိုင်ကကျွန်တော်ဦးလေးဆိုင်လေဦးလေးဆိုင်လာလည်ရင်းနဲ့ဘွေကိုပြုလို့ဝင်လာဘွေကဒီဆိုင်မှာစားနေကြစို့ဒီမှာငါထောင်ငါတို့လာထိုင်စားနေရတော့နင်းနဲ့ဘာမှမဆိုင်ဘူးခက်ကင်းကင်းနေလာမလျှောနဲ့တော်ဝေးတော်နေပါဦးအော်ဒီမှာကောင်စားပြရစီရောစားမနေနဲ့တော့နောက်တစ်ခါဒီဆိုင်မှာဘယ်တော့မှလာမစားတော့ဘူးဘာလို့ဆိုတော့တွေ့ချင်တယ်တွေ့လာမွေးစီအောင်ကျွန်တော်ကတော့ဝေးကိုခင်ဖို့အများကြီးစူးစမ်းနေမွေးစီအောင်လှပစ်လိုက်တာအားနာဖို့ကောင်းလာကြသူကခင်လို့ပေးရပဲဟာဝေးငါနဲ့နားမှာတစ်ချိန်လုံးရှိနေတာဒီကောင်လောက်တင့်ရဲနေရသူ့မုံသာစားမိလို့ရှိရင်ပို့ဆိုးမယ်တိလားဒီပါဦးညတခြားကောင်တွေတော့ဘာမှမဖြစ်ဘဲနဲ့ဒီကောင်ကမှဘလို့ဖြစ်ရလဲငါလည်းမသိပါဘူးဟာသူ့တနာတယ်လို့လို့အားနာတယ်လို့လို့တော့ဖြစ်နေမှာဝေးနော်ညရွရွရုံမလုံးနဲ့နေမယ်နဲ့ငါတိုင်ပြောလိုက်ပါမယ်ဟယ်လိုဟယ်လိုမွေးစီော်နဲ့ပြောချင်တော့ပါဗျာဟုတ်ကဲ့ဘယ်သူပါလဲရှင်
။ဝင်းစင်းရောလား။ဟုတ်ပါရဲ့။အခုပြောနေတာဘာလို့ပါလဲ။ဟော။ဟိုကျွန်တော်ဆန္ဒပါ။ဝင်းဖုန်းမချလိုက်နဲ့နော်။ဆန္ဒငါဆုံးနေမှာကိုဘယ်ကနေရတာလဲ။ဟမ်။အာဒီလိုပဲပေါ့။ကျွန်တော်ဝင်းနဲ့အပြင်မှာစကားပြောခွင့်မမရဘူး။ဒီတော့စကားပြောခွင့်ရအောင်ဒီလိုပဲကြိုးစားရအောင်။ဝင်းโอ้ตนเลยงวยโตตังเงินเพียงกินไว้ยาจินเลยยามล่ะคันน่ะคันรู้อยากบาได้แต่แม้เลยอเปญมาสกาลาบอกให้อ้ออ่ะละขันมาไม่เข้ากูยาบาได้โหถ้าสู้ตนงวยสีโหญาณให้โฟนสั่นมาดิตนเราโฟนเนี่ยนี่ตะสินกินจ้าบ่เนาะอืมมาดาบะเนาะชื่อว่านี่บาตัดไหนดิหึโอ้ยังงามสุดเลยมันเนี่ยเยอะแยะเจอเลยโอ้ซานะเลยตัวอ่ะงาสีญาณให้ฟุ้งซัดเด้ฮะงาเนี่ยပြီးတော့အပြင်မှာတွေ့ပြီးမုတ်တွေပါအတူတူသွားစားကြတယ်အဲ့ဒါနင်ခွင့်ပြုပေးပါလားငွေငါခွင့်မပြုနိုင်တော့ညီမငါတက်တော့ရှိနေတာပဲဟုတ်လဲငါရိစားထားနေပြီဟာမဟုတ်ပါဘူးကငါတို့တငယ်ချင်းအတက်တယောက်လို့သဘောထားတာပါ तू ဟာစကားပြောကောင်းတယ်ဟာပြီးတော့ရီစီယာလည်းပြောတတ်တယ်နင်တို့ခင်ကြည့်ပါလားဟာမခင်ညီမဘူးငွေနင်လည်းမခင်အောင်တော့နင်သွားခင်လို့ချွန်ငါအတီလေးနဲ့တိုင်ပြောမှာတိုင်ပေါ့ငါတို့တို့ခင်မှာပဲ။အော်။အော်။ဒီကောင်ဒီကောင်တော့မင်းဒီကောင်။ဟေး။မာတယ်မာတယ်။ကျောင်းမှာ။ငွေ။အော်ဘာတွေပြောနေရလဲ။ဒီမာလေးသူ့လိုက်နေကောင်းလေးစကားတွေပြန်ပြောနေရတယ်။ငွေ။အော်ပြောတာဟုတ်လား။မဟုတ်ဘူးမေ။သူရှောက်ပြောနေရ။ဟုတ်တယ်ဒီလေအဲ့ကောင်လေးကသူ့စင်ညာတိုင်းဖုန်းဆက်တယ်တဲ့ပြီးတော့သူတို့အချင်းချင်းဖုန်းတွေပြောကြရတယ်တဲ့အော်ပြောတာကမမေယုံနေသမီးရဲ့ဟန်ဖုန်းကိုလည်းမမေပြန်သိမ်းမယ်အိမ်ဖုန်းလည်းကင်ွင့်မရှိတော့မမေစကားကိုသမီးနားမထောင်ဘူးဆိုရင်သမီးဖေဖေရှိတဲ့မင်းမျိုးပို့ပြမယ်နော်ရောက်ရလာမရပြန်လာကမ္ဘာတနာရွှေဝင်တော့သူနဲ့စိတ်ကောက်ထားကြတယ်ဟာတူတူစမ်းသမ်းပါလားဘာလို့လဲဆန္ဒကြောင့်ပေါ့ဟမ်ကျွန်တော်ကြောင့်ဟုတ်တယ်ဆန္ဒနဲ့ဝင်နဲ့ဖုန်းပြောတာကို तू သိသွားပြီးတော့မမေနဲ့တိုင်လိုက်တယ်လေအဲ့အခုမမေကဝင်ဟန်ဖုန်းကိုတင်းသွားပြီအိမ်ဖုန်းကိုလည်းမကန်ရတော့ဘူးဟာအဲ့ဒါကြောင့်ဟိုကျွန်တော်ညငွေစီကိုဖုန်းဆက်တော့အန်ဒီတယောက်လာခိုင်းတယ်ကျွန်တော်လည်းဖုန်းမပြောရတဲ့ဖုန်းချပလိုက်တယ်အော်ငွေမမေပေါ့နောက်ဆိုရင်ငွေစီကိုဖုန်းမဆက်နဲ့တော့နော်မှာဟိုကျွန်တော်ကြောင့်ငွေခုလိုဖြစ်သွားတဲ့အတွက်ကျွန်တော်တကယ်စိတ်မကောင်းပါဘူးခင်ဗျရပါတယ်ဒါမှကောင်းပါလေအခုလိုဖြစ်တဲ့အတွက်ငွေနဲ့ရွှေရောစကားမပြောတော့ဘူးဆိုတော့ကျွန်တော်လည်းအခုလိုလွတ်လွတ်လပ်လပ်စကားပြောလို့ရတာပေါ့ငွေကြည်ကြရစိတ်ကောင်းပါလေနော်ตัวเลยปี้อ่ะบาเวงาเนี่ยล่ะ27ตาเฮ้ยนี่แม่ว่าหมดเลยงาเนี่ยขอบาเลยอ่ะนี่แม่ว่าหมดเลยงาก็เปียๆ
ငါဘယ်မှမတော်ပါဘူးဟာတော်စရာလည်းမရှိပါဘူးနင်ကစိတ်ကောင်းနေလို့ပြန်ခေါ်တမင်လိန်ပြောတာနင်ဟာလေတော်တော်လဲတတ်မှာလေအေးငါ့ကိုလိန်ပြောရတော့နင်ကိုစိတ်ကောက်ခဲ့တာအောင်ငါကောက်ခဲ့ကြည့်ပါနင်ကစိတ်ကောက်လို့ရှင်မနေဘလိုလဲတန်ခိုးချင်းတော့ပြန်ပြီးအဆင်ပြေသွားပြီဒီမှာနင်းဆောင်ကတော့တန်ခိုးချင်းနဲ့စကားများတာနော်နင်းထွက်သွားနောက်ဆိုဖယ်တော့မှငွေနဲ့စကားလာမပြောနဲ့ရှားလို့အခက်ခဲများလေပို့ပြီးခင်ကျင်နေတယ်ဝေးကျွန်တော်စကားမပြောတော့ဘူးလားအော်မပြောရဘူးပဲ तू ချဲလေချင်တဲ့ချဲလေလို့ရအောင်ငွေကကစားစရာယူလိမ့်မှာမဟုတ်တာပြီးတော့ငွေကသူ့ကိုဘာလို့အလောက်တော့ကြောက်နေလဲဒီမှာนี่งาตังเงินเจ๊เนี่ยโตยมึคั่นน่ะเนาะงาหม่านน่ะပြောတာဟာนี่ငွေတော့တိချုပ်ချက်เสียမလို့ချုပ်ချက်ဘာလို့ချက်လဲဘာငွေဝင်တော့ငွေတော့ပြောเสียရှိတယ်ခင်ဗျလိုက်โอ้นี่ဘယ်လိုလုပ်လိုက်တာလဲဒီမှာตัวရထွက်កောင်းမင်းဟာအဲ့ตู้ပြည့်နေသူပဲလေငွေသွားမယ်ငါတို့ဒီတိုင်းမထားခဲ့နိုင်ဘူးဝေအရန်လုံးနေသီလားတကယ်ဆိုနင်တို့အဲ့လောက်ထိလောက်ဖို့မကောင်းပါဘူးဟာနင်ကမှမပြတ်တာလားနင်သာရောမဝင်ခဲ့ဘူးဆိုလို့ရှင်အခုလိုမျိုးဖြစ်လာစရာအကြောင်းလည်းမရှိဘူးလေနင်ကအဲ့လောက်ထိလိုက်ပြီးထောက်ထည်မနေနဲ့ငါအရွယ်ရောက်နေပြီအေးအရွယ်ရောက်လို့ပြောနေရတာအရင်တော့ဆိုနင်စိတ်ထဲမှာဘာမှမရှိဘူးခုနင်အဲ့အကောင်စဉ်းစားနေပြီနင်ရည်စားထားချင်နေပြီလားငွေဟုတ်တယ်ငါရည်စားထားချင်နေပြီသူ့ကိုငါနင်ထပ်ပို့ပြီးချက်တယ်ငါကမှတခါမှမခံစားဘူးတဲ့အချက်မျိုးနဲ့ကိုချက်တာ။ तू လည်းမဆက်တော့ပဲလေငါမနေနိုင်ဘူး။ငါဘဝမှာ तू ကပထမဆုံးချက်သူပဲ။ငါနဲ့တငယ်ချင်းကောင်းတယောက်နေနဲ့တားနေတာငွေရဲ့။နင်အဲ့လိုဒါမကျိုးတဲ့ကောင်ရွေးလိုက်မယ်ဆိုလို့ရှင်နင်မဲဒုက္ခရမှာလေ။ငါနဲ့ဆရာဝန်ပဲဖြစ်ဖြစ်အင်ဂျင်နီယာမျိုးပဲဖြစ်ဖြစ်အဲ့လိုပညာတတ်မျိုးနဲ့ပဲသဘောတူနိုင်မှာဟဲ့။မလို့ဘူးအော်။ငါတို့အဲ့ဒါကြီးဘာတစ်ခုမှမလို့ဘူး။困倦了咋嘞三娜你好吃得了可能你好困了吧我也都好吃得了我来都吃你米了吧你吧你有多少朋友表扬呢
နေရလဲတိတ်ရပင်လမ်းခြံနံပါတ်20လို့ပြောတယ်အော်အော်နေဘယ်တော့မလဲအေးရှင်တော့အေးရှင်တော့ဒီရဆန်းနိုင်လားမသိဘူးဟုတ်ပါတယ်တမီးရဘာကိစ္စရှိလို့လဲဟုတ်ဆန်းနာကြောင့်တိုင်ရင်လို့ပါတမီးကြီးကမောလာနေတူလေလာလာအိမ်ထဲဝင်မောတဲ့မေကြီးမေကြီးဒီရသမီးလေးကသားကြောင့်တိုင်ညာလို့တဲ့ဘလို့သားကဘာပဲလုပ်မိလို့လဲဟိုဆန်းနာကလေသမီးတငယ်ချင်းတော့တကောက်ကောက်လိုက်ပြီးနှောက်ရက်နေလို့ပါသူကြောင့်သမီးတငယ်ချင်းမှအိမ်တွေပြတ်ပြားပြီးတော့ခုံတိတ်ခါကြဆင်းနေပါတယ်ဒါသူပြည့်ရဲ့ရည်စားစာပါသမီးတငယ်ချင်းကလေအရင်ရှက်ချောက်ကြီးလုံးလို့သူ့ကိုယ်စားသမီးကလာတိုင်မိတာပါဟာဒီကောင်တော်တော်ဆိုးတဲ့ကောင်ကောင်းပါမယ်အဲ့ဒါသူ့ရိုက်ပြီးဆုံးမလိုက်ပါမယ်နောက်ဆိုလို့ရှိရင်သမီးတငယ်ချင်းကသူမနှောက်ယှက်စေရဘူးစိတ်ချပါသမီးရဲ့အန်တီတို့ကလည်းသားလေးကိုလူရမ်းကားလေးတယောက်ဖြစ်စေချင်ပါဘူးအန်တီတို့တက်နေတယ်လို့ထင်မိပါမယ်ဟုတ်ကျေးဇူးပါပဲနော်အန်တီဒီစားလေးဦးနဲ့အန်တီကိုပေးခဲ့ပြရတော့နော်သမီးကတော့သွားလို့ပြပါကောင်းပါလေကွာอยู่ชัวร์ပြီးတော့လွန့်ပြစ်လိုက်တက်ကြတယ်ရောနင့်မှာစာလာတိတ်လည်းမရှိဘူးကိုချင်းစာတိတ်လည်းမရှိဘူးနင်ထင်းနေသလိုထင်လို့ရတယ်ဒီကနင်နဲ့အဲ့ကောင်နဲ့ဆက်သွက်ပြတ်သွားဖို့ပဲနင်ငါ့စာကိုယူသွားပြီးဖြက်စီးပြစ်လိုက်ရုံနဲ့သူနဲ့ငါနဲ့အဆက်ပြတ်သွားမယ်လို့နင်ထင်လားငါသူ့ကိုဖြေပေးလိုက်တာနဲ့မကြခင်မှာငါတို့ညောက်ကချစ်သူတွေဖြစ်သွားကြတော့မှာနော်အေးဆိုင်မှာတွေ့လိုက်တယ်ဟာဝိတ်ဝိတ်ငါအမခေါ်တော့ပါခေါ်ပါလေအဖေလို့သူ
ูเรียมีกองจาบีนี่นุ่นเนี่ยชิดดูเลยพี่นี่จ้าเฮ้เด้พี่นี่วิโดเปล่าละงานนี้ไม่เมียวเนาะนี่วิไม่เปล่าเนี่ยพี่ยามเองนี่งาดูข้าวยาลูกด่าจริงๆสีนี่ไปเนาะงาเอวลายมือก้าวก้าวไต้หวันดีเลยนี่จังงาใหญ่แข็งอะไรฮะมางานนี้วิเนี่ยยิ่งจะพี่ด่านี่ไปกับเราหน้าเสียจังมือสิวตีละน่าเลยฮะที่มานี่เนี่ยงาตั้งใจจะเนี่ยไม่จังเอ๊นี่น้องอ่ะไม่ใช่อ่ะคุยแบบนี้อ๋องาตู้จะแค่ชุดอะไรฮะงาชุดอะไรลูกงาใส่ใจยุ่ยเฉยกว่าสิบาทเลยอันนี้เลยอันนี้เลยตามีตามยินดูเลยตามีเลยเว้ยเว้ยอ๋อสักการน้ำถังเราอันนี้เลยใช่ล่ะตู้กูจีซ่าท่านเลยสันน่าสวยกาวลีเนี่ยใจเนี่ยไอ้กาวมงคลเลยแล้วว่าท่ามจูอันดีเลยท่าสวยเลยตัวตัวเพนเนี่ยอันดีเลยรู้ปีท่าแรกกระดิ่งชูราเวตันนี่ตัวแต่ก็ตัวยาวแต่ที่ยี่สามท่าบ่าวเลยมีบาร์เรปีซ่าเรยาวเจ้าเวตุยูบ้าเมสุกิโรอันดีเลยรู้ตัวกระดิ่งปีท่าราแต่ก็ตัวเราไม่มาอยากเตี้ยยี่สามท่านี่วิมาพี่ผู้มาพี่ผู้ตู้เปียสิวปู่มากูพี่มาโดยจะทีเดียวเจเนซูลาลูซี่อันนี้เล็กๆตู้นายมาไม่พอผู้แต่มีถ้าสู้จะก็ตู้จะพูดจาหรอวิ่งแต่แม่แต่พอแต่มีสามวันพี่กันนี่มาลาพี่บ่ไม่รู้จะตู้จะคุยพี่บ้านดีเลยตู้นั่นดูจ้องได้ชั่วโมงมาพี่ผู้แต่มีมาพี่ผู้ตู้ตะมี้เล่นนายมาไม่เข้าผู้ตะมี้เอตัวจังเงยๆยวยๆเล่นเนี่ยอีน้องชะตัวให้เลยอันนี้เล่เว้ยยินจูมาตู้อภิอ่ะแหละตู้ตะมี้เล่โอ้ตู้หน้ามาขอท้าจันอาจาล่ะวิตะมี้เล่งวยอ่ะเลยฮอดิอ่ะตะมี้เล่โอ้มะคว้านไหนมูซุโลตู้สันนาโอ้ไล่ย่อบิอันนี้รู้ดิมาเนเนย่าดอบิดอบิดีอ่ะป้ายอะตวยเมียมีโอตัวว่าสิเซมาออกผิดออกมามาใหม่ฮะงานนี้โหที่เราที่ผิดตัวผมไม่ช่วยได้บ่าวนี่นึกว่าตะกตุตุตะคุยเอานี่เพิ่งว่าเปล่าไปแม่ดิตั๋วบ่าวคู่เฉยมาง่าเอ็งอ่ะง่าตะกตุเปลี่ยนตะคุยปิ้วแม่ซอให้หน่อมางานนี้เนี่ยดูมันตัดฉันน่ะสิเมียสายแม่เนาะมามาแก่เลยสุรุษเนาะไอ้มานี่อาจารย์ฉันลุลุชื่ออะไรเสตนาอามาวะจู้ซ่านี่บาเลยคลื่นหน่อยมูสัวแท้น้าเลยหน่อยเอาจู้ซ่านี่อ่ะอะซ่ารอเนเนี่ยอดุดุตักกระตุตักขึ้นมายายมายูตัวมะล่ะลูกเราถึงแก่มีอ่ะคือแล้วนี่นายตาเว้ยงวยงวยI'm
Ini ni ada mana? Macam siapa ini? Siapa? Ini dia orang. Muiyo, apa awal? Apa awal? Mui ku tak tahu macam apa. Tunggu dengan apa sih lah? Alun, aku si ponsel dah. Ponsel umiya. Mui ku yang awam sih lah. Tuh pilih ni memang. ซาพี่เจ้าหาตู้ไม่ตั้วตายไหนลูกตู้เมียตู้ตู้เสด็จกันมาไปแล้วนี่เราเสพบุหรี่ตีละหาคุณน้องน้อยอันนี้บาบีฮะกูโซเอเชนเราจะสะทุกเราจะได้เสกอีเลยไม่ใช่หรอวะสนะนี่นี่เนี่ยพี่ยังเล่นตัวเดียวกันนะ เนี่ยเจสุจามอ่ะเนี่ยงานเนี่ยงูยีซาพี่เจ้างานยังตัวใหญ่เนาะเอ็งเอาอุลัยเอโดเอเชียเนี่ยพูดอะไรเดี๋ยวนี้ไอ้อุลัยเจสุจามอ่ะเราเปลี่ยนอะไรบ้างเนี่ยผู้สูงงานมาเย็นเราจะทุ่งลูกเด็กสิ่งที่ไม่ใช่หรอกสนะนี่งาโอ้เสียงมันน่าอะไร ไอ้ดวงงานนี่ดูเสียหนาตีทำไมอ่ะตัวใหญ่ขาเจ้าเลยงานที่ชาวเปลี่ยนเส้นทางจีอ๋อเนี่ยมันมองเนี่ยพี่กูลองตั้งนานละพี่เนี่ยเงาเอาเดี๋ยวเลยแต่ไงจีบอกมาที่เพื่อนส่งยาชิดเด็ดเด็ดเนี่ยเสียกูนานเลยตั้งนานละนี่เงาลาพามนี่บ้านเนี่ย你我都差不多，我那舍得变老了嘛。没好吧？哈，俺也今年嘛，事业单表了。你六月这过年新年表吧，喏。下班嘞。对，俺先干多少没？ 到时候俺那都跟你们来谈。下班了，还有啥呢？明天人家就得把伢留了。好了，没事不要了吧？我那边还需要熬嘞，俺也想都装没水。啥呢？你熬也没啥呢？喏。老大吧，哈，我还是读嘞，俺也吃上等下子。嘿，俺那都等下子有工作找我。 我让回来不带，没有多嘛。你回来了没？对了，你那么熬过钱啥嘞？别让我问了，过钱那么啥呢？别打了，家哥。好的，看别，没再落线，过来帮点忙呢，就不要他。俺老老家今朝玩的家，只能熬看着吧。 要得了，反正这样子。对，哎呀，刚来不就来，巴斯卡西边。哦，就那边来不明白的，就那刚来来开吧。嗯，来去嘛，你没嘛地啊的。嗯，那我哦，巴斯卡的阿姐嘛，比如留了你阿姨，应该真的喂。你多少是卡西吧啦？你那阿尼啊，今天嘛地啊的，来不？他说呢，哪里讲要来嘛？哪里来不来不？我都没讲卡西啊，我在那边跑。他说来不要的。 这哪搞？地震查看没？别，我那都把啥事不了，好，地震那不，好不打。
ျွန်တော်လိုက်ပို့ပေးမှာလေဘယ်လိုဘယ်လိုဒုက္ခခံစင်နေရလဲငါအင်အားကားပြက်နေလို့ bus နဲ့သွားနေရနင်ကဘာဖြစ်လို့ bus စားလိုက်စီစီနေရအော်စိတ်မချလို့ပေါ့ဟုတ်စိတ်မချအောင်ငါခလေးလားအော်ဘာပဲပြောကျွန်တော်တော့မသွားနိုင်အောင်အချိန်မြဲမြဲလာနေကြတယ်ပြောစရာရှိရဆို။ဘာပြောမလို့လဲ။ကျွန်တော်အော်ချစ်တယ်။နင်ကအော်ချစ်တယ်လား။အဲ့အော်စရာကြီးဟာ။ဟာလေ။နင်ကယူဆစကားပြောနေရလား။ကျွန်တော်အော်ချစ်တာ။အဲ့လိုမာယာမရှိတာ။အဖြူရဆန်တာချစ်တာ။ပြီးတော့အော်ရှိမှရိုးသားတယ်လားရှိတယ်။အဲ့လောက်စောင့်တွေ့ပြီးတော့ကျွန်တော်ချိန်ခံခဲ့ရတာ။နင်ကတမင်မြောက်ပြောနေရလား။ကျွန်တော်အော်ဘာလို့မြောက်ပေါ်မှာလဲပြီးတော့အော်တငယ်ချင်းပေါ်မှာတော့တယောက်စင်တိတ်ချီးပြီးတော့အချစ်ကြီးလုံးနေတဲ့ဆန္ဒပြပြလို့ကြည့်ရတာတငယ်ချင်းပေါ်မှာတော့ဒီလောက်ထိတယောက်စင်ကြည့်ပြီးအချစ်ကြီးနေမှာဆိုအော်ချစ်သူပေါ်မှာဆိုရင်အော်ဘယ်လောက်ထိချစ်နိုင်မလဲဆိုတော့ကျွန်တော်တွေးကြည့်နေတယ်ကျွန်တော်လေးအဲ့လိုအချစ်ကြီးရဲ့အော်ချစ်သူဖြစ်ခွင့်ရချင်တယ်အော်ခွင့်ပြုနိုင်ပါလေငါနဲ့ကိုချစ်နိုင်မချစ်နိုင်ဒေတာစဉ်းစားပြီးမှဖြည့်ပေးမယ်။အော်အဲ့ဒါဆိုကျွန်တော်ဘယ်တော့လောက်ဖြည့်ပေးမှာလဲ။ဒီနေ့ညကြောင်းပေးလို့ရှိရင်ငါတငယ်ချင်းရှိရဲ့မိမျိုးအလဲသွားမယ်။အဲ့ဒီအချိန်ကာလအတွင်းမှာငါနဲ့လုံးဝဆက်သွယ်မလုပ်ဘူး။အဲ့ဒီအချိန်မှာနင့်ကိုတတိရတယ်လွမ်းတယ်ဆိုလို့ရှိရင်နင်လိုချင်တဲ့ဖြည့်ပေးမယ်။တကယ်လို့တတိမရအောင်မလွမ်းအောင်ဆိုလို့ရှိရင်တော့ဖြည့်မပေးတော့ဘူး။တကယ်ကျမဆက်လုပ်ကြမယ်နီးလို့လဲသဘောတူလားကျွန်တော်ကတော့အော်သွားရင်အရင်ကမှတေးကြတယ်ဖုန်းလေးတော့ဆက်မပြူပါအောင်နော်ဟွန်းဟွန်းဖုန်းလေးမဆက်ရအောင်ငါပြောတာသဘောမတူလို့ရှင်ငါနဲ့မစင်းစားပြီတော့နော်ဟုတ်ပါရောရယ်ကျွန်တော်သဘောတူပါတယ်အော်တာကျွန်တော်ဝမ်းသာမယ်အဖြစ်မျိုးပေးနိုင်အောင်စဉ်းစားထားပါနော်သမီးလေးသမီးလေးစိုက်ထားတဲ့အပင်တွေကတော်တော်ကြီးလာပြီနော်ဟုတ်တယ်မေရဲ့ဟဲသမီးရောသမီးလေးတယောက်ထဲလားသမီးရဲ့ဟုတ်တယ်နီလေးမလေးဝဲလာလို့လာလေတာမလေးသမီးတငယ်ချင်းရတယ်လေသမီးကိုလွားလို့ဆိုပြီးရောက်စားတော့ကလေဖျားတောင်းမှဖျားယူတယ်ဝေးမတော်နေနိုင်တာပဲနော်သမီးလေးတစ်ခါပေးဟုတ်ရပါလေနီလေးအမလေးတယ်နေကြအောင်ပေးစမ်းပါတီတီကိုသမီးတို့နှစ်ယောက်အေးအေးဆေးဆေးစကားပြောကြအောင်နော်ဘယ်နောက်တော့ခင်ဗျဝေးငါစီစားပြမလို့မရဘူးငါမအားလို့ပါဟာနှစ်စာရေကိုငါမမှန်ဖတ်ရတာပဲဟာလေညောပြောစရာအများကြီးရှိတယ်
ငါမှာတော့ဘာမှပြောစရာမရှိဘူး။နင်ပြောတာတွေငါနားထောင်ပေးမယ်လေ။ငွေ။နင်ခုချိန်မှာစန္ဒာနဲ့သာပြန်ဆွေးငွေ့ရမယ်ဆိုရင်ငါဘာလုပ်မှာလဲ။ငါပြောတတ်ဘူး။တွေ့မှာပဲတွေ့မှာပဲ။နင်တို့ချက်တည်လား။အဲ့လည်းငါမသိဘူး။အချက်ဆိုတာဘာလဲလို့ငါစပြီးစမ်းကြည့်ရဲ့ချိန်မှာပဲနင်ကငါ့ရဲ့ချစ်တယ်ကိုရိုက်ချိုးခဲ့တာလေ။မင်းကောမာကြီးနေတော့မယ်လား။ဟုတ်ပါဦး။ဒါမဲ့ငါဘဝကိုနင်လိုသလိုဖန်တီးခဲ့တယ်ဆိုတာတော့သိကြတယ်။เนี่ยตู่ไม่ฉิ่นแหละโต้มาเลยส่วนเนาะงาตู่ยิ้มไล่มาว่ะนี่แหละซ้อมแผ่ฉะกูมานากันมาว่ะหนูเยบาเลยเนี่ยงาอโยไปเนี่ยล่ะอโยไปแล้วตะโบเมียวไม่เข้าป่าวฮะงาเนี่ยบลาที่ฉิ่นเลยสร้าตะติพะจังกูว่ะทีมาอ๋อกูณะลงตาชินตําโมตูเนี่ยณะลงตาเตจิเป็ดสิอย่างงาไปรอมาไม่หลบเนเน่งานเนี่ยฉิดแต่ปုံสันจะไม่ดูอ้อเนี่ยแกบาเนี่ยกองเลยจองก็เอาเปียบๆเลยงาหน้าถองพี่รอส่งแฟบไปมั้ยดีโหฮะตัวจะดูแหละงาไอ้ฉิดซ้องตังไงเจ้าพ่อจนไลฟ์ไปมั้ยเลยบลุบลุทุกข์ขันสินเนี่ยแหละงาเอ็งอ่ะกาเป็ดเนี่ยโลเบสเนี่ยตั้วเนี่ยเนี่ยบาบาคือโลคัสกาไลซีซั่นเนี่ยอ๋อเซ็งไม่ชอบหรอบ่ฮะเซ็งไม่ชอบงาคลีล่ะอ๋อบาเปียวๆตนก็ตั้วเนี่ยอ่ะเฉยๆแมงๆไล่เนี่ยจังนะเนี่ยเปียวหมองยาส่วนไอ้กองเนี่ยนั่นตลอดฉิดตาเว้ยไอ้อ่ะแทบปูไปเตยจ๋าเนี่ยตู้อ่อมาตู้ฉิดตาแทบปูไปฉิดเลยสรแล้วอ่ะเนี่ยอะไรฮะแม่มะด่าเนี่ยแม่งาเอาลาไปซ้อมဖြတ်ခိုင်းနေดิแหละခုချိန်มางาเนี่ยညင်းไล่လို့ပြောดิเนี่ยมาပဲအသက်ထောက်ပြီးတေးွားမလားမသိဝေးงาเนี่ยပေါ်တရားရဲ့လိုင်းခုချိန်มาနေငါ့ကိုตู้เนี่ยသဘောမတူလို့ညင်းမယ်ဆိုရင်လာငါကြည်ကြည်နဲ့ညင်းနဲ့လက်ခံมาပါဟာခလေးဆန်လိုက်တာဩရဲ့။နင့်ဟိုလူကြီးဆန်မှုငါတော်တော်သင်ပေးရအောင်မယ်ထင်တယ်။ဩ၊ကျနော်လွားလာ။မနေ။ဩတော့ဆိုကျွန်တော်ချက်တယ်ပေါ့နော်။ချစ်ချင်ရဲ့စလွမ်းချင်းကားတဲ့ဟောင်းသားလိုက်တော့အော်ရဲကျွန်တော်အော်တကယ်ချစ်တာပါကျွန်တော်သစ္စာဆိုရဲအော်ကျွန်တော်တည်တည်ကြီးချစ်သွားမှာပါแกซี่เราไม่ลงซ้ําเนี่ยกว่าน่ะเนี่ยขัดเลยป่ะแหละเนี่ยมันน่าลงผิดน่ะล่ะเนาะน่าลงไม่ผิดป่ะกว่า
မင်းတို့နှစ်ယောက်ကလိုက်ဖက်ပါတယ်ချေဦးဆိုတာဘာပေါ်မှာလိုက်ဖက်ဆိုဆုံးလို့ပဲကွာအစီကတော့ဆရာဝပြောတယ်အမကဝန်လာရှိနေပြီရဲ့ဒီကြည့်တဲ့တော့အော်တိတ်မိုက်မယ်ဆိုပြီးစူကြမှာဒီလိုချင်းနေမျိုးရောက်လာမှာတော့ဒီကြည့်ကိုဖုန်ပြပြီးတော့အမြန်ဆုံးလာထပ်ဖို့စီစဉ်ရတာပေါ့ဟောလူကြီးဆောင်နဲ့လာတော့မယ်နော်မဆင်းနေနော်ကြေကြောင်အောင်ပြောကြေကြောင်ဒီမှာကျွန်တော်တကယ်ရင်နေတယ်လို့ကြေကြောင်အောင်ပြောကြေကြောင်ဒီမှာကျွန်တော်တကယ်ရင်နေတယ်လို့ဟုတ်ကဲ့မဆင်းမဲမခြေကုပ်လို့လားမဟုတ်ကဲ့သူပြသွားလိမ့်မယ်ကြေကြောင်အောင်ပြောကြေကြောင်ကြေကြောင်အောင်ပြောကြေကြောင်ဒီမှာကျွန်တော်တကယ်ရင်နေတယ်လို့ကျွန်တော်လုံးပြပါဗျာဒီမှာကျွန်တော်တကယ်ရင်နေတယ်လို့ဟုတ်ကဲ့ပြပါဗျာเนี่ยจริงอ่ะตะမျိုးပဲเนาะนี่ตะคู่กูผิดเนี่ยลงอ่ะเต็มเลยนี่บ่ผิดเนี่ยแหละอ๋อนี่ก็บ่มาเล่นเปล่าซะมาก็ไม่เปล่าจริงวะเปล่าแล้วไม่ถั่วกูนี่ก็บ่ผิดหรอกไอ้ตัวမျိုးจริงเนี่ยแหละငါတငါတည်းလည်းနေပြစေအော်နေငါမပြောဘူးသူ့ကိုပြောမှလဲဒီအချိန်မှာငါနဲ့အနည်းဆုံးလူပဲငါမအမစတူရကိုဝတ်ချင်ရ
ိတ်မိုက်တယ်ဩရဲ့ချစ်ဆိုတာကိုတိတ်ကိုယုံစားလို့နေမီးစားဘွားမှာတော့စင်ကျင်တက်ပါလေဟာငါမခဲ့ရဆိုတော့ငါတိတ်ပါလေဟာတော့ငါဘုလဲရလာရင်ဒီလိုအခြေအနေအထိဖြစ်လိုက်မယ်လို့ဘာလို့မှမထင်မထားတော့ဘာလို့ဟာရှတူရဲ့ကလေးကိုနှရှရှအမွေးမယ်ဟာတူကလေးကိုမဖြတ်စီရဘူးဟာဟာနေオကိုညင်းเอกုံไตกาตัวกะเลียอะเพียอันนี้เนี่ยมีคันนี้มั้ยอธิบายไม่ชื่ออ่ะฮะงางาไม้ปิ๊ดเนี่ยงาคันอ่ะนี่อ่ะบ่เพลอวินคันไปมาแหละพี่รอโหยิงเลยฮะงาเนี่ยบ่ก้าวเกยล่ะมาบ่ห่อดาငါတို့အရင်ကဘာပဲဖြစ်ခဲ့ဖြစ်ခဲ့အဲ့ဒါတွေကိုမေ့ပြရမယ်အခုချိန်ရေးကြည့်တာငါတို့အတွက်အနာကပ်ပဲပေါ့အခုချိန်မှာနေငါအခုညမယူဘူးဆိုရင်နေဘွားရောပြင်မရှိရဲ့ကလေးရဲ့အနာကပ်ပါပြတ်သွားလိမ့်မယ်ကိုချိန်မှာနေနဲ့ငါနဲ့ကိုလက်ထပ်ပေးဖို့ပြောရင်နေမိပါတွေရောအာမိပါတွေပါတော့တမမဟုတ်ဘူးပြီးတော့နေနဲ့ရတူချစ်သူတွေဆိုတာအားလုံးကသိနေကြတာဘူးမလက်ခံမှာမဟုတ်ဘူးဟာအဲ့တော့ငါတို့နေ့ကခိုးပြေးပြီးတော့ကိုယ်ပတ်မှာရှောင်နေကြမယ်ဟိုမှာငါတငယ်ချင်းရှိတယ်ချစ်ပါမလားဟာတော်စားလူတွေကငါတို့လူမှုရေးချုပ်ပေါက်တဲ့လူတွေဆိုပြီးပြစ်တင်ကြမှာပေါ့ဖေမပေါ်ပဲကလေးမွေးတာတက်ဆိုင်တော့အင်ဒရအများကြီးအဖက်ဆန်နိုင်မှသေးတယ်ဆန်တော့ငါအပြစ်နဲ့ငါမလို့ပဝင်းချင်အပြော်ခါစီးခံနိုင်မှသေးတယ်ငါကြောင့်နဲ့တစားကဖြစ်ရမှာတော့ငါတကယ်စိတ်မကောင်းအရှင်တော့ငါနဲ့ပေါ်အထင်မှားမိခဲ့ရတဲ့အတွက်တော်မှာမ
ตานีเนี่ยก็เลยละถ่ายไล่ได้ไอ้ไอ้มันนี่เนี่ยไปอ่ะนีเนี่ยก็เสียเลยเนาะอย่ารู้ล่ะรู้มั้ยไม่รู้อ่ะนีเนี่ยก็หันซองละถ่ายท่าซะอ่ะเว้ย ปวงเจียนนี่มาตื่นเตียวเนาะลุบป่ะมาบัวแกบ้ามาเปล่านี่เนี่ยนี่ก็งาไปไป ဒီမှာအိတ်ခန့်အဒီဒီခန့်မှာပါတာဆိုတော့ဒီခန့်မှာငါအိတ်နိုင်မယ်ဒီတယောက်တည်းခန့်ထဲမှာလွတ်လွတ်လပ်လပ်အိတ်ပေါ့ဟာငါနေရောလုံချုံဆုံးပြန်ဆောက်ရှောက်ပေးပါပါအိုးသနာဒီရှောက်ပြရလာပြန်တက်မှာလဲဒီတနေ့တော့အောက်ချင်အောက်သွားလိမ့်မယ် ပဲတက်နိုင်မလဲနင်ကလေးမွေးပြီးမှာပဲငါတို့ရန်ကုန်ပြန်ကြရပါဘွာအဲ့ဒီခါကျရင်မင်းမိပါတွေရောငါမိပါတွေပါငါတို့လက်ခံကြမှာပါဒီကြားထဲကငါနည်းနည်းဒုက္ခခံရမှာပါဟုတ်တပီးသေးဘူးလား ဟုတ်ကြုံလားအင်းကိုလိုကိုဝင်ဆောင်ကာလာမှာလမ်းလျှောက်ပြရတယ် ဒီအားစီအနေနဲ့ပုံမှန်တောင်းပါမယ်။ဟုတ်။ဘာလို့တောင်းမှာလဲ။တောင်းမှာပေါ့။ဒီအားစီအနေနဲ့ပုံမှန်တောင်းမှာအော်အော်ကလေးပဲကျမ်းမှာပါပေါ့။တောင်း။ဆနာ။ ပါလာရဲ့လေဒီလက်ပတ်နိုင်ကျိုးလေးရွှေစင်းဟာတခြားသားလောက်တော့ရှိမယ်ဒါလေးကိုရှောင်းလိုက်လို့ရှင်ကလေးမွေးဖို့စီးတော့တော့လုံလောက်မယ်ထင်တယ်ဘာမှရောင်းစရာမလိုဘာမှငါ့နာမည်နဲ့အထိုင်ဝင်ငါးသိန်းရှိတယ်အဲ့ဒီကပဲသုတ်သုံးမယ်မဟုတ်သေးဘူးလေဟဲ့ငါနဲ့စီကအခွင့်ရေးယူလာရမ်းများနေပြီပြီးတော့နှစ်ကျေစုလေးကိုလည်းဘယ်တော့မှဆက်လုပ်ကုန်နိုင်မှာမဖြစ်ပါဘူးဟုတ်ကလေးမွေးဖ
ဟုတ်ပါတယ်ကလေးอ่ะအကလေးမမဟုတ်တာ
ငါဘောရှင်းကောင်းမလဲငါနားလေအဲ့ဒါကြောင့်မို့လဲငါနေထပ်ပြီးထုတ်ခါရမပေးချင်တော့ဘူးနင်ကထပ်ပြီးစိတ်မဆိုးစေချင်လို့ဆိုရင်နေမှာပါလာရပါပစ္စည်းမှမတော့အောင်ငါထုတ်ပြီးရပတ်စံအောင်ပဲကလေးမွေးစိတ်နေနဲ့တော့ပါမယ်နင်ဒီလောက်ကောင်းမှအစရရတီးခဲ့လို့ရှင့်နေငါမွေးနဲ့သဘောတူပဲပါတယ်ဟာအခုဆိုလို့ရှင့် ငါနေမျက်နှာဆစ်ဆေးရမကြည့်ရတော့ဘာလို့လဲဘိုးရင်တော့ငါနေ့ပေါ်အရင်ဆိုးခဲ့ရတယ်တွေးပြီးတော့မျက်နှာပူလို့ပါအဲ့တော့ငါလည်းနေ့တော်တော်အမြင်ကက်ခဲ့တာနေရငွေကိုနှမျောတွန့်တိုလေငါအရွယ်တိုက်ပြီးငွေကိုပို့လိုက်ချင်နေပဲဒါမှဒါရီယာခုချိန်မှာတေချာပြန်စဉ်းစားခြင်း ကလေးဆန်လာမယ်ကြီးစရာလဲကောင်းတယ်ဆန်လာနင်ကောဖဖလိုကောင်းခဲ့တာလဲငါလေနင်ကိုချစ်ကန်ကန်ကျွတ်ဆက်ဆက်နဲ့အရွှဲတိုက်တက်တက်လူပေါ်ကျော်လေးတယောက်လိုပဲငါထင်ခဲ့တာအားကြောင့်မလို့လဲငွေနဲ့သဘောမတူနိုင်ခဲ့တာပေါ့ခုတော့ငါအမိနေအားလုံးပြောင်းသွားပြီ ထပါငါကလေးမွေးပြီးရဲ့ခါကြလို့ရှင်ငါနဲ့ကွာရှင်းပေးမှာပါအဲ့ဒီခါကြလို့ရှင်နင်နဲ့ငွေငါပြန်ပြီးအောင်သွေးပေးမယ်နော်ဝေရဘာလို့တခုလိုက်ကိုလက်ခံပါမလားနင်အဲ့လိုမပြောပါနဲ့ဟာငါစောင့်နေထပ်ပြီးတော့ဒုက္ခများစေရပါဦးကဲ ရှုံတော့မရှုံနိုင်ဘူးဟာအင်ဂျင်မဖြစ်မယ်အဲ့တော့ငါနေလိုက်ခဲ့မယ်လေတေချင်းတရားဆိုတာကြီးကိုငါမုန်းတထမုန်းလာပြီငါတို့ချစ်တဲ့သူတွေဘာဖြစ်လို့များတရားပေးတရားသေးနေရလဲမသိဘူး ဟာပြာသူတော့ကောင်းကြီးမှာဖြစ်လို့များရှင်တည့်သေးသွားတယ်မသိဘူးဖြစ်ရနောက်ဆုံးခီးမှာမမီလိုက်တာတော့ရှင်သာလို့မစုံဆန်တော့ငါတို့တင်းစီရရှိအမြန်သိပြီးတော့ ရှားရကလည်းရန်ကုန်အမိပြန်ကြမယ်နော်။တာတာလေးရဲ့ပြည်ကရေကျိုးကလေးမှာချော်လေးရေဆုပ်ရတာတာရဲ့အုံတော့ပြေချော့ပြတ်သွားပါလေ။တလောက်ကြီးနေနေဆုံးလို့မင်းတို့မင်းမထင်ထားရတာတာရဲ့။မင်း Oh,
ตาเม้มาขอพี่ทาให้ด้วยดิตารู้เปลี่ยนขอไม่รู้เปล่าว่าได้ตาเมฆลิบกาเลยตะโบตุยนะรู้ไม่ชาบะเลยนี่พี่อ่ะตารู้บัวด้านเลยเอาสุบิรบ่ขอไม่ได้ทาเลยล่ะอะรับไม่มีอมาว่าไปตายอะรับไม่มีมาว่าตะมีเลียช่วยโอ๋ล่ะหอบไปแม่มีทุมาครูเห็นชื่อนี่ถ้าสู้แม่เมียเราบ่ถ้ารู้ตะมีรู้ดีไอ้บ่าไปหนีจักบ่กวยมีเปียอะไรตะบอดุบ่าวะแม่เมียรู้เตียวแท้ปิดมาถ่าบ่าเนตาเยแม่เมียเตียวแท้จี้จะบ่หนีจิ๋วแม่เมียปิดถ่าเลยบ่ตาปิดถ่าเลยเนาะชีบาเตียเมเน่นามาเตียวจะมาเตก那呢沒要要快了呀。那送你去我這個。沒好不會。沒有先掉會背飽啊。他媽先掉沒了。這啥沒事的路裡是要聖經我沒漏錢哦。那漏等給錢沒了。那不過嘛沒事的路我蹬滿來。這哪沒哦。我踏逼了沒加錢到了啊我那就叫的。趕緊的踏逼送不要緊的水哦。งานเนี่ยมันจะไม่ใส่ไม่เอาใส่เนี่ยงวยนี่ง้าวมันมองเลยป่ะเนี่ยฮะอาลูกง้าวมาเลยสองง้าวตีป่ะเลยนี่จริงแน่แน่ที่ง้าวเส้นยาวกว่าปีป่ะเนาะมันรู้พามาทำแบบเดียวเนี่ยงวยอ๋อสู้เลยฮะเสียวยับเยอะเลยเลยเป็ดจ๋าตัวเลยเลยจ๋าเลยเฉยอ่ะตลอดเพียงแต่ลุเปียวเลยได้มาเลยฮะถ้าที่โลกมาสิ้นเนี่ยว่าไม่เข้าเนาะ
Oh, ini saya kau pilih ni, jual sama ni. Kalau kau sedang lomba ni cara, susu ni pilih tua ke lah ni. Tapi alam ah, kalau punya ni ni kan dia yang jom ah. จะจ่ายวะงาเปียวกรรมกินตลอดขันซ่าเลยงาจ้องมาใหม่ฮะไอ้เดี๋ยวอ่ะช่วงที่อ่ะส่วนงาใส่เดี๋ยวลดตัวลงบ้างงาไอ้กันว่าไอ้เดี๋ยวชิบูกันปลาลูกบ้างเฮ้ยงาเนี่ยเส้นเดียวเลยสิวะงาอารมณ์ติดบีบาร์บีฮะซานาเปียวเปียวลู เนเน่ตัวเนี่ยท่านสั่งแล้วท่านแค่ไรอารมณ์วะติดบีบาร์บีเฮ้ยท่านสุนี่ก็มึงมองบ่เนาะนี่ก็คุยเรื่องเดียวบ่เนาะสันน้าเนี่ยงานมาจ้างกันกว่าเช่นนั้นมาวะสันน้าเนี่ยกว่าเช่นนี้ด้วยเนี่ยสันน้าเอาเพื่อนมีเล็กขันบีบาร์เนาะอ๋อนี่พาริบย้อนเนี่ยเลย ไอ้หน้าตะคุ่นเลยเนี่ยมันตีสาวตัวเดียวเลยเนี่ยเลยมันแพ้สีเดียวคุ้ยส่วนเนี่ยสันน่าจะดีเนี่ยดูเรื่องอารมณ์อ่ะที่มันผิวท่าจ้าเนี่ยตัวนั้นกว่าเช่นไรเนี่ยดูเรื่องเป็นรูปย่อจ้าเลยอ่ะเนี่ยเนี่ยเรื่องมาแทบไม่จุ้ยอยู่แล้วอ๋อแต่ริงอ่ะคือยังไม่ใส่ผมเลยแต่เช้าพี่สีแก เดี๋ยวฉันจะลองหาลูกไปยามเลยงับยังอยู่ไปยามเลยเฮ้ยสนาอยากจะเข้าที่อ่ะป่ะงับจ้ะเนี่ยพามามาซื้อซาไปบ้านเลยค่ะง่ายกว่านี่ถ้าจ้าหนีไปพี่รอกงับจ้ะเนี่ยสนาเอาเลย สนะมารู้ความเส้นใจอ่ะมารู้มาคลี่มาไม่ใช่หรอปีรอนี่อยู่ที่ท่าโบวิงาทุกข์มาปีฉันเอาน่าจะทุกข์ใครมาผู้สวย อาเจียนไม่รู้ชิคเกอร์สุดทำไมอ๋อตรงนี้ต้องพาว่าจริงคงแก้ไม่ยากนี่อยู่ได้ขนาดไหนป่าวทำไมอ่ะไอ้เชิงกระเดีย เฮ้ยงั้นสิเดี๋ยวมาชี้เนี่ยสุดอากูไม่ได้กลับมาตีแกอยู่แต่กูรู้ยาวเลยที่นั่งอาจจะสนใจเฉยมาเฮียจะดูเนี่ยจะดูเรื่องชี้เนี่ยตัวเองดูซีเนี่ยดูให้ยันเดี๋ยวมาที่ชี้เนี่ยพี่สุดอ่ะตีเลยอะไร ทำไมที่นี่น้องน้อยไปเลยงานนี้อ๋อให้ยินเดี๋ยวมาชิดเดี๋ยวชิดด้วยอ๋อ
ချိုးပဲထားခဲ့တယ်ဒါပေမဲ့ကံကျမငါနဲ့နေရောမထင်မှတ်တဲ့အလဲအပြောင်းတွေနဲ့ခံဒီပေးခဲ့တယ်ရှတူဆုံးတော့ငါနေရောဆောင်းရှောက်ခဲ့တာငါချင်းတန်ရွာစေချောင်းတော့တင်တယ်လားတကယ်တော့ငါချစ်တဲ့မိန်းကလေးရဲ့ဘဝကိုငါကယ်တင်ခဲ့တာပဲဒါပေမဲ့အလုံးလို့ကုန်ပြီလေဒီငါ့ကိုချစ်ခဲ့တယ်ဆိုလို့ရှိရင်ဘာဖြစ်လို့မွေးကိုရွေးချယ်ခဲ့တာလဲနေရွေးချယ်ခဲ့တဲ့ပုံမှာဒီတော့ယူရရမှာပေါ့ငွေပေါ်မှာချစ်သူဆိုလို့နေတယောက်ခဲပဲရှိခဲ့တာဒီငေါ့ကိုဆွေးပေးပါကောင်းနားမထောင်တာလေ။ညာနဲ့တိတ်ချစ်လို့ပေါ့ငွေ။ဘာပေါ့မ။ရထပ်ဖို့ဘသူ့ကိုမှမချစ်နိုင်ဘူး။လက်ဆွတ်ရ။ညာနဲ့ဆန်တော့လက်ထက်တော့လက်ထက်လက်ဆွတ်။ညာနဲ့ပြီးခဲ့ပြီနော်။နိုင်။နာနေသိချစ်ပါရဲ့။ဒါပေမဲ့နေပေါ်မှာမတရားတာအစ်စ်ကိုများခဲ့တယ်။နေချင်တယ်ငါလည်းမထိုက်တမအောင်။ဘာလို့မထိုက်တမ်းမှာလဲ download ပဲနေနေငါနဲ့လက်ထက်ခဲ့ရပါဘယ်နှစီရောရောက်လာပြီးတော့ဟောဒီ question စာချုပ်ရဲ့လက်စုပ်ရပို့ခိုင်းလိုက်တယ်နေတော့လည်းစာစောင့်ပေးခိုင်းလိုက်တယ်
你我都得吃的了，我连你都得吃白的东西去。你也吃对了，你不管你先比他得别给来着，肯定有接受的嘛。我的钱的话，三那我得吃开外卖，苦钱嘛哟，三那你准备吃的嘛嘞？我关心啥叫你勒死你哟？三那你准备没准备来着？哦耶，你如今三嘛哟？那我这一边送你卡家，看你哩那表现，你那没打算过来哟？ 面前买。